Hello, my name is UK Mastery Facebook and YouTube channel. I'm going to show you how to do it. ตลอดเลยก็ปฏิบัติการนี้ป่ะโอลิกนาโซเชียลโกทั่วไปတော့ทั่วไปတော့โอลีเอาท์สุดะตะดิ้นนี่จีเป้ถ้าดีနိုင်ငံမှာဆိုရင်လည်းကြည့်လိုက်ကျွန်တော်နန်ချက်စတာယူနိုက်တက်ပြီးတဲ့လီယောလောက်ရှိတယ်ကျွန်တော်မင်းကြီးစကားပြောကြည့်တယ်အားလုံးကလုံးဝစိတ်ပြတ်နေအထူးသဖြင့်โอลีအင်လို့ပြောထားတဲ့ကောင်တွေတော့မှကြည့်ပြီးတော့အသင်းရွာကွာတဲ့ဘာအိုက်တန်တီမှလည်းမရှိဘူးဘာဖီလိုဆော်ဖီမှလည်းသူရှိမှမရှိဘူးဘာ
က်ကာလာရဲ့အခုခီးစဉ်ပွဲစဉ်တစ်တောင်ရှိပဲရှိသေးတယ်စပြီးတော့ချုံနေဆိုရင်ကြည့်လိုက်လို့ရှိရင်ねအတလန်တာနဲ့နှစ်ချောအခုကဘယ်လိုဆိုငါတို့ကရော်နယ်ဒိုကိုပိုင်ဆိုင်ထားပြီးတော့ဂျူရိုပါလိသွားရမယ်အဆင့်တန်းဖြစ်နေပြီတဲ့ဒါလက်ရှိနေထားရလေတဲ့ပွဲတိုင်းပွဲတိုင်းကိုတပွဲတပွဲနိုင်ဖို့တောင်မှမတည်ကြတဲ့ပေါ့ပိုင်ဆိုင်ထားတဲ့ကစားကွက်နဲ့လူစင်းနဲ့ဒါကစားမအင်အားကကြောက်ခမန်းလေးလေးပဲဥရောပမှာဆိုအကောင်းဆုံးအဆင့်တန်းလောက်ရှိတာ ው တဲ့တော်တော်လေးအခြေအနေဆိုးနေဆိုပြီးတော့တော်တော်လေးကိုညီးတွားနေအကုန်လုံးပေါ့ဆိုတော့ဒါမနေ့ကဘေးအင်အားကျွန်တော်ရဲ့ဒါဒီဘက်ဘေးအင်ပေါ့ဒါကျွန်တော်တို့ဘေးအင်ကဒါ Brentford Peter မနေ့ကချက်ဆီနဲ့ပွဲမှာတော့သူကနှာကင့်နေတယ်ငါတို့အသင်းကွာတဲ့နိုင်ရမှာကွာတဲ့ဒီပုံမှန်ဆိုရင်ကွာတဲ့ဒီလိုဂိုးတွေကဝင်းဝင်းနေပြီးတဲ့ကန်ဂျမာလည်းကိုယ့်ဘက်မှာမရှိတာပေါ့ဒါအဲ့နဲ့သူ့ကိုမေးကြည့်တာပေါ့ဒါမင်းတို့တဲ့အတူတူ how about Manchester United လို့ပြောတာဟာ United ကတော့တဲ့ငါဒီကောင်တွေကိုကြည့်နေတော့မှတယ်ငါတို့သင်းတော်ပါတဲ့ငါတို့နီးပြသွားကြရင်တော့တော်တော်ကောင်းပါတယ်ဒီကောင်တွေတော်တော်ညံ့လာတယ်ဆိုရှယ်အထူးသဖြင့်သူကပြောတာပေါ့ဆိုရှယ်ပေါ့အဲ့နဲ့အခုလောလောဆယ်အဲ့ဒီတရေတွေနဲ့ပတ်သက်လို့ကျွန်တော်ကြည့်လဲကြည့်ပြီးတော့ဒါမနေ့ညတွေကကျွန်တော်ချန်ပီယံမှာလည်းတင်ထားပြီးသားပါဒါပို့ပြီးတေးကြောင်ပြောပြတာဒီ UK ရဲ့နာမည်ကျော် journalist ဖြစ်တဲ့ Athletic ရဲ့ journalist ဖြစ်တဲ့ David Ornstein အပါဝင်ဒါ Godogo မှာရောနာမည်ကျော် website တွေအားလုံးမှာဗာပြောထားလဲဆို Manchester United အတွက်သတင်းကောင်းပဲ United ကစောက်ရာသီဈေးကွက်မှာကစားသမားတွေကိုဝယ်ယူခွင့်နေနဲ့ပေါင်တန်း83ခွင့်ပေးမယ်အဓိကကသူတို့လိုချင်တဲ့ target ဖြစ်တဲ့ champion ပြိုင်ပွဲမှာ challenge လုပ်နိုင်တဲ့အသင်းအဆင့်တန်းမျိုးတစ်ခုရှိနိုင်ဖို့အတွက်လိုအပ်တဲ့အပိုင်းလေးတွေကိုဝယ်ယူဖို့ပေါင်တန်း83အသုံးခွင့်ပေးမယ်ဒါပေမဲ့သူတို့ပြောတဲ့ကွင်းလယ်ကစားမ defensive midfield player ပဲဖြစ်ဖြစ်ကျွန်တော်နံပါတ် 6 position ရှိတဲ့ကစားမကိုတော့ဝယ်ယူဖို့မသေးကြဘူးဆိုတာတော့တတိယနေရာအစိုးရတတ်ထားတယ်။ဒါပေမဲ့ဒီနေရာမှာကျွန်တော်မြင်ထားတာဘာလဲဆိုတော့ Manchester United အတွက်ဒါဘယ်လိုပြောမလဲ။ဒီသူရဲ့ Manchester United ပြည်သက်ဆိုတာ19သိန်းပြည်သက်တွေအတွက်ဆိုရင်တော့သတင်းကောင်းတစ်ခုကဘာလဲဆိုတော့ Manchester United ဟာဘလို့အခြေအနေပါပဲဖြစ်ဖြစ်နီးပြအိုလီဂနာဆိုရှာကိုမထုတ်ဘူးလို့ဆိုလိုက်တယ်။ကလပ်သင်းဘက်ကဘယုံကြည်ကြည်ကြောင့်သူ့ကို2024ထိတက်တန်းတိုးထားပြီးသားဖြစ်တယ်။အသင်းကိုလည်းစနစ်တကျတည်ဆောက်ဖေးထားတယ်။ဒါလက်ရှိမှာဆိုရင် Cristiano Ronaldo လိုကစားမမျိုးအပြင် Rafael Varane တို့ Jadon Sancho တို့လိုကစားမမျိုးတွေလည်းခေါ်ထားတဲ့အပြင်ဒိတ်ဒိတ်ကျဲအသင်းတသင်းဖြစ်အောင်တည်ဆောက်ပေးထားတဲ့အတွက် Solskjaer ဘော်ကိုသူတို့ကယုံကြည်မှုအပြည့်အဝရှိတယ်။ Solskjaer ကို2018ခုနှစ်ဒီဇင်ဘာ18ခုဒီဇင်ဘာမှာစပြီးဝင်လာတဲ့အချိန်ကနေလက်ရှိအချိန်ထိကိုဒါယုံကြည်နေစေဖြစ်တယ်။ဒါ Solskjaer အသင်းကအဝေးကွင်းလဲရှုံးပွဲမရှိစံချိန်တင်ထားတဲ့ရလက်မျိုးနဲ့အတူသူတို့အသင်းဟာယုံကြည်မှုအပြည့်အဝရှိလို့24ထိလဲသူ့ကိုယုံကြည်လို့တက်တန်းတိုးထားတယ်ဆိုတော့ဘုတ်ဖွဲ့ကဘာပြောလဲဆိုတော့ဘလို့အချိန်တော်ဖြစ်ဖြစ်48နှစ်ရွယ်ရှိတဲ့အိုလီဂနာဆိုရှာဟာ Manchester United မှာဆက်ရှိမယ်သူ့ဘော်ကိုယုံကြည်မှုအပြည့်အဝရှိတယ်ဂလေးစာမိသားစုကလည်းထောက်ခံထားဆဲဖြစ်တယ်သူဟာလက်ရှိဆိုးဝါးနေတဲ့အခြေအနေတွေကိုယုံထွက်နိုင်လိမ့်မယ်လို့လည်းသူတို့ဘက်ကယုံကြည်တဲ့အတွက်သူတို့ရဲ့ project ကိုဆက်ပြီးတော့ continue လုပ်မယ်လို့ပြောထားပြီးတော့နီးပြအပြောင်းလဲလုပ်ဖို့အစီအစဉ်မရှိဘူးလို့ပြောထားတယ်ဒီနေ့မှာ Zinedine Zidane နဲ့ယာဒူကလက်မှတ်ဖြစ်နေတယ် Antonio Conte ရှိတဲ့ Joaquin Low အပါအဝင်ထိတ်တန်းနီးပြအချို့ဈေးကွက်ထဲမှာရှိပေမဲ့ Ole Gunnar Solskjaer ကတော့သူတို့ရဲ့အဓိကနီးပြဖြစ်ဆက်ရှိမယ်ဆိုပြီးတော့ Glazer ဘက်ကအတည်ပြုထားတယ်ဆိုတော့United ပြည်သက်တွေတော့ဒါသတင်းဆိုးဖြစ်သွားပေမဲ့ပြိုင်ဘက်အသင်းပြည်သက်တွေအားလုံးကတော့ဒါ social threat ဆိုပေါ့ဗျာ Ole threat ဆိုပြီးတော့ Ole က19သင်းအတွက်ယုံကြည်19ရင်းပြည်သက်တွေအတွက်ယုံကြည်တယ်ဆိုပြီးတော့ဒါပျော်နေကြတာပေါ့ဒါတော့ဒါကိုကိုတိုင်လည်းကျွန်တော်တို့ကယုံကြည်ဘာလို့သိလဲဆိုတော့ Arsenal သင်းကလည်းဒီ situation ကိုရောက်ခဲ့ပူတာဟိုရောက်ခဲ့ပူတော့သိတယ်ဗျာကိုမကြိုက်တဲ့နီးပြတယောက်ကိုယုံကြည်မှုမရှိတော့တဲ့နီးပြတယောက်ဆိုရင်နိုင်ပွဲတွေရနေတိတိုင်အောင်တိတ်သဘောမကျဘူးအခုကပြဿနာကအခု match မနေ့ကညဆိုရင် match of the day ရဲ့ commentary ဒီပြောမယ်ဒီ pundit တွေလောက်ကြတဲ့ Alan Shearer တို့တစ်ဖက်ကဒီ Mika Richard အပါအဝင်တော်တော်များများကဘာပြောလဲဆိုတော့ United ရဲ့ပြဿနာက team ကတိုက်စစ်သွားတဲ့ပိုင်းမှာကောင်းနေဂိုးတွေသွင်းလာတော့မှန်နေဒါပေမဲ့သူတို့က press လုပ်တဲ့အချိန်မှာမလုပ်တာတို့ press လုပ်ရမှာလား defend ကစားရမှာလား deep လုပ်ရမှာလားဘာလို့မှမသိဘူးသူတို့ကိုယ်တိုင်သူတို့ရဲ့ identity ပျောက်နေတယ်ဒါ
မီဂါရစ်ချက်ပြောတာလည်းမှန်တယ်ယူနိုက်တက်က identity ပျောက်နေတယ်ဆိုရှယ်မှာထက်တီးမရှိဘူး plan မရှိဘူးတွားနေတဲ့ system ကဘာမှမသိဘူးဆိုတော့ပွဲတစ်ပွဲကိုချင်းကတ်တဲ့အခါမှာဒီကစားမားတွေတော်တော်များများကတယောက်တစ်ပေါက်ဖြစ်နေတယ်ပြီးတော့ကစားမားတွေတော်တော်များများကိုသူကကြောက်နေရတဲ့ပုံစံမျိုးကြောက်နေလို့သူမတုံးဘူးကစားမားတွေကိုသူဘယ်လိုမှအားလုံးကို happy ဖြစ်အောင်လို့ပတ်သုံးနေတယ်ဆိုတဲ့ပုံစံမျိုးဗျာဆိုတာကမကြိုက်ရင်လုံးလုံးဥမာမော်ရီညိုတို့ထိတ်တန်းနေပြတွေကိုကြည့်လိုက်သူတို့မကြိုက်တဲ့ကစားမားတွေလှဲ့ကိုမကြည့်ဘူးတကောင်ဘလောက်ကောင်းကောင်းဒါပေမဲ့အဲ့ကောင်ကိုအောက်လိုက်တဲ့အတွက်ကြောင့်အဲ့နေရာမှာသုံးတဲ့တယောက်ကတော့သူ့လောက်ခြေစွမ်းမျိုးရှိရမယ်ဆိုတဲ့ဆုံးဖြတ်ချက်မျိုးနဲ့သူကရအောင်သုံးတယ်အဲ့မဲ့ Manchester United ဆိုရှယ်ပြဿနာကFred Tomini ပြဿနာများလို့ရှိရင်ဆွဲဆဲတဲ့များလို့ရှိရင်ဟိုလူလေးခဏပြောမီသုံးပေးလိုက် Donny van der Beek ကလွယ်ရင်ကျန်တဲ့ကစားမတွေကိုသူပျော်ရွှင်အောင်ထားတဲ့ပုံစံမျိုးဖြစ်နေတယ်ဆိုတော့သူ့အတင်ကဒီကျွန်တော်ပြောလို့ပေါ့ဩဇာအာဏာညာချောင်းမှုမရှိဘူးသူကိုယ်တိုင်ကလည်းကစားမတွေပေါ်မှာဒါဘယ်လိုပြောမလဲကောင်းကောင်း control မလုပ်နိုင်တဲ့ပုံစံမျိုးဖြစ်နေတယ်ကျွန်တော်ဟိုတနေ့ရဆိုကျွန်တော်တကယ်တောင်ဘာပြောလဲဆိုတော့ social ကဘာလဲကွာတဲ့ Ronaldo လည်းခြေောက်ချပြတ်နေအချိန်မှာလဲတင်တယ်ထားတော့ Ronaldo မလဲတာကြောင်းမို့ Ronaldo လိုကစားမမျိုးကကွင်းထဲမှာတမနစ်ကြာရင်တောင်မှရတဲ့အချိန်မှာသူဂိုးသွင်းနိုင်တဲ့အချိန်မျိုးရှိတယ် chance ပဲခတ်တာပြဿနာရော်နယ်ဒိုရှိဘောလုံးတယောက်မှမပို့ပေးတဲ့အခါမှာသူဘယ်လိုလုပ်ဂိုးသွင်းမလဲဘလောက်ကောင်းတဲ့ကစားမဖြစ်ဖြစ်ပါဘာ service မှမရှိရင်တော့ညံ့မှာပဲဒါဂိုးညံ့နေဆိုတာထက်ကျွန်တော်ပြောချင်တာဘာ performance ပြမှာသူ isolate ဖြစ်နေမှာပဲအဲ့ပြဿနာပေါ့ဆိုတော့ proper ရောအားလုံးကနိုင်ငံ level စင်တဲ့မှာအတိုင်းအတာတစ်ခုထိခြေစွမ်းပြပေးမယ် club ရောက်ရင် struggle ဖြစ်နေတဲ့ကြောင့်ဒီကစားမတွေကိုစွတ်စွတ်စီစီနဲ့တင်းပိုဆန်အောင်လို့ပို့ပြီးတော့ဆွမ်းဆောင်ဖို့လိုအပ်တယ်ဆိုရှယ်အနေနဲ့တချို့ဘက်မှာတင်းကျပ်တင်တာတွေတင်းကျပ်ပြီးတော့ပြက်ပြက်သားသားဆုံးဖြတ်ချက်တွေချတင်တယ်လို့သူတို့ဘက်ကဒါမတ်ရှော့တတိမှာပြောထားတယ်ဆိုတော့ Manchester United ပြည်သက်တွေအနေနဲ့ရောဘယ်လိုမြင်လဲဒါဒီလက်ရှိမှာ breaking news အနေနဲ့ကျွန်တော်ပြောပြတာပေါ့ဆိုရှယ်ကဘယ်လိုချင်နေဖြစ်ဖြစ်လုံးဝမထုတ်ပါဘူးဆိုပြီးတော့သတင်းတက်လာတာကိုပြန်လဲမျှဝေပေးတာပါပြည်သက်တွေနဲ့ကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါ Ole in လား Ole out လားဒါအားလုံးလည်းကွန်မန့်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်